အားလုံးပဲမင်္ဂလာပါရှင်လက်တွန်းဂိုင်းနေမှာဆိုလို့ရှိရင်အခုလိုမျိုးထွာချမ်းတစ်စိတ်စင်တစ်စိတ်လေးနဲ့လက်တွန်းဂိုင်းတွေကိုဝယ်ယူဖို့စဉ်းစားနေပြီဆိုလို့ရှိရင်ထွာချမ်းတစ်စိတ်လက်တွန်းဂိုင်းအစစ်ဟုတ်မဟုတ်ဆိုတာကိုဘယ်လိုမျိုးအချက်လေးတွေနဲ့ကြည့်ပြီးတော့စစ်ဆေးလို့ရလဲဆိုတာကိုဒီဗီဒီယိုလေးထဲမှာရှင်းပြပေးမှာပဲဖြစ်ပါတယ်ရှင်အမှဆုံးတစ်ချက်အနေနဲ့ဆိုလို့ရှိရင်ဒီလိုမျိုးစင်တစ်စိတ်လေးဟာဘယ်ဘက်ကိုလှည့်နေပြီးတော့စင်ရဲ့ဘယ်ဘက်ခြေထောက်လေးကလည်းအပေါ်ကိုမြောက်ထားမှာပဲဖြစ်ပါတယ်တရားတစ်ချက်အနေနဲ့ခွေးသွားစိတ်လေးရဆိုရင်ရွှေရောင်တောက်ပနေမှာဖြစ်ပြီးတော့ဒီလိုမျိုးထွာချမ်းတစ်စိတ်လေးရဆိုလို့ရှိရင်အနီရင့်ရင့်လေးနဲ့ရေးထားပြီးဘေးနားလေးတွေကိုအဖြူလေးနဲ့ကုတ်ထားမှာပဲဖြစ်ပါတယ်တတိယတစ်ချက်အနေနဲ့ထွာချမ်းရဲ့စလုံးပေါင်းဟာဆိုလို့ရှိရင် TRACHANG ဆိုပြီးတော့စလုံးပေါင်းထားမှာပဲဖြစ်ပါတယ်စလုံးထားတစ်ချက်အနေနဲ့ဆိုလို့ရှိရင်ဂီယာအုံမှာရှိတဲ့ထွာချမ်းတစ်စိတ်ရဆိုရင်ထိုင်းဘာသာစကားနဲ့ရေးသားထားမှာပဲဖြစ်ပါတယ်။တစ်ချက်အနေနဲ့ဆိုလို့ရှိရင်ဂီယာအုံမှာထွင်းထားတဲ့ serial number ဟာဆိုလို့ရှိရင် NC ဆိုတဲ့ခဏန်းလေးနဲ့စပြီးတော့အရှိမအင်္ဂလိပ်အခရာတစ်လုံးအနောက်မှာခဏန်းအခရာ၅လုံးနဲ့ပါရှိမှာပဲဖြစ်ပါတယ်။ serial number ကိုကြည်လင်ပြတ်သားစွာနဲ့တွေ့မြင်ရမှာပဲဖြစ်ပါတယ်။တစ်ချက်အနေနဲ့ဆိုရင်လက်တွန်းကိုင်းရဲ့အဖုံးကျက်တဲ့နေရာမှာပါရှိတဲ့ခွေးသွားစိတ်မှာဆိုလို့ရှိရင်စင်လေးကဘယ်ဘက်ကိုလှည့်ထားပြီးတော့ဘယ်ဘက်ခြေထောက်တစ်ချောင်းကိုမြောက်ထားမှာပဲဖြစ်ပါတယ်ရှင်အခုနောက်ဆုံးတစ်ချက်အနေနဲ့ဆိုလို့ရှိရင်ဂီယာထိုးတဲ့ဂီယာရံမှာပါရှိတဲ့ခွေးသွားစိတ်လေးနဲ့စင်တစိတ်လေးဟာဆိုလို့ရှိရင်လည်းစင်ရုပ်လေးကဘယ်ဘက်မှာလှည့်နေပြီးတော့ဘယ်ဘက်ခြေထောက်တစ်ချောင်းကိုအပေါ်မြောက်ထားမှာပဲဖြစ်ပါတယ်ရှင်အခုဆိုလို့ရှိရင်ထွာချမ်းတစ်စိတ်လက်တွန်းခိုင်းနေမှာဘယ်လိုမျိုးအချက်လေးတွေကိုကြည့်ပြီးတော့ပစ္စည်းအစစ်နဲ့အတူကိုခွဲကြမလဲ quality ကောင်းတာနဲ့မကောင်းတာကိုဘယ်လိုမျိုးခွဲကြမလဲဆိုတာကိုသိသွားလောက်ပြီလို့ထင်ပါတယ်ရှင်ကျေးဇူးတင်ပါတယ်နော်ဗီဒီယိုလေးတွေကိုကြည့်ရှုအားပေးကြတဲ့တယောက်ချင်းစီတိုင်း